အလုံသမားတွေရဲ့အန္တရာယ်ရှိနိုင်တယ်အောက်ဆီဂျင်တယောက်ပြတ်ပြီးတော့ဆွဲထုတ်ခဲ့ရတာလည်းရှိတယ်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်ရှိနေနေရတော့ဂျန်ကုန်တိုင်းပြည်ကြီးစမ်းကြောင်းမြို့နယ်မှာရှိတယ်ပေးထောင်းကျောက်အရောရှေလျားပေးမရှေအောင်မြောင်းကိုရောက်ရှိနေရဖြစ်ပါတယ်ဒီရေမြောင်းထဲမှာရှိတဲ့အမိုက်တွေကိုတော့ဒါဒီဆိုရလက်ထက်မှာပထမဆုံးချိန်ဆယ်ယူရလဲဖြစ်ပါတယ်ဒီတော့အဲ့ဒီရေမြောင်းကြီးရဲ့တမိုင်းကျောင်းနဲ့ဒီသူတို့အမိုက်ဆယ်ယူတဲ့အခါမှာဘလို့ခက်ခဲတွေရှိလဲဘလို့စိန်ခေါ်မှုတွေရှိလဲဆိုတာကိုတော့ကျွန်တော်စတင်ပြီးမေးမြန်းတော့မှာဖြစ်ပါတယ်အဲ့တော့ပြည်သူကြီးနေနဲ့လိုက်တန်ကြည့်ရှုပေးဖို့အတွက်ကျွန်တော်ဖိတ်ခေါ်ပလိုက်ပါတယ်ပြည်ထောင်ကြီးအခုကျွန်တော်ရောက်ရှိတဲ့နေရာကတော့ဒီရေမြောင်းဆယ်ယူတဲ့နေရာကိုတော့ရောက်ရှိနေပါပြီ။ဒီပြည်ထောင်ကြီးမြင်တွေ့ရတဲ့အတိုင်းပဲဒီရေမြောင်းကဆိုရင်တော့ဘလောက်နဲ့လဲဆိုရင်တော့ကျွန်တော်ခါထက်လောက်ပေါ့ရှိနေပြီ။အဲ့တော့သူတို့တွေကဘလို့ဆယ်ယူရလဲဆိုတာတွေအခက်ခဲဘလို့ရှိလဲဆိုတာကျွန်တော်ကမေးမြန်းတော့မှာပါ။အဲ့တော့ပြည်ထောင်ကြီးနေလိုက်လက်ကြည့်ရှုပေးဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုက်ပါရစေ။ Okay ပေါင်းကုန်မင်္ဂလာပါ။မင်္ဂလာပါဗျ။ Okay ဒီအရင်ဆုံးမှာကျွန်တော်ဆယ်ယူနေတဲ့ဒီရေမြောင်းရဲ့အကြောင်းလေးကိုတစ်ချက်လောက်ရှင်းပြရအောင်။အဲဒါကတော့လက်ရှိကျွန်တော်တို့စမ်းကြောင်းမြို့နယ်ရဲ့ပင်မမြောင်းဖြစ်ပါတယ်။လက်ရှိပေရှိရာထောင်းလျှောက်ပါရှိပါတယ်။မြောင်းကြီးရဲ့ပတ်လည်အဝိုင်းဟာရှစ်ပေပတ်လည်ဖြစ်ပါတယ်။အိုးအင်္ဂလိပ်ခေတ်တည်းကနေတည်ဆောက်ခဲ့တဲ့မြောင်းဖြစ်ပါတယ်။လက်ရှိကျွန်တော်တို့လုပ်နေတဲ့လုပ်ငန်းအပေါ်မှာကတော့ဘာထပ်ပြီးတော့ပေါ်လွင်နေလဲဆိုတော့လက်ရှိမှာအမိုက်တူဟာနှစ်ပေကျော်လာပါပြီ။အမိုက်တူနှစ်ပေမှာဒီနေ့လုပ်ငန်းပြီးခဲ့ပြီခင်ဗျ။ကျွန်တော်တို့ပြောချခဲ့တဲ့လုပ်ငန်းပြီးသွားပြီခင်ဗျ။ဒီတဲ့အချိန်ကမှတွေ့နေရတာကတော့နေ့စဉ်နဲ့အမျှရေတံမှုတွေအေးမှုတွေပေါ်ပေါ်ပေါ်ရာတွေဖြစ်ရှိကြရဖြစ်ပဲ။နောက်တစ်ချက်ကကျွန်တော်တို့ငယ်စဉ်တောင်ကြီးကလေးဘွားတွေကဒီမြို့နယ်မှာဒီရေမြောင်းကိုဆောင်ရွက်ခဲ့ခြင်းမရှိပါဘူး။ဒါကျွန်တော်တို့ကမှကျွန်တော်တို့ကနေပြီးတော့ဒီစီပင်သာယာအုပ်ချုပ်ရေးမှူးနေတကွာလက်ထောက်အုပ်ချုပ်ရေးမှူးများစီပင်သာယာဥက္ကဋ္ဌအဖွဲ့ဝင်1အဖွဲ့ဝင်2တို့နဲ့ပူးပေါင်းပြီးတော့လိုအပ်သည့်များကိုတို့ကပံ့ပိုးတယ်ဗျ။အဲ့ဒီဘိုင်းပေါ်မှာကျွန်တော်တို့ဆောင်ရွက်နေရခဲ့တယ်။ဟုတ်ကဲ့ပါဒီအခက်ခဲရပါတော့ဘလူပုံစံမျိုးရှိရပြီးကြောက်ဘလူမျိုးရင်ဆိုင်ခဲ့ရတာမျိုးရှိတယ်အဲကျွန်တော်တို့အတွင်းထဲမှာလောရတဲ့နေရာမှာတချို့သောနေရာတွေမှာအောက်ဆီဂျင်ပြတ်လတ်တဲ့နေရာအများကြီးရှိရခင်ဗျာပေထောင်းချောက်ဝါဆိုတဲ့အရှိကြီးကကျွန်တော်တို့နည်းနည်းနော်နော်မဟုတ်ဘူးပြီးတော့နေရာပြင်မှာလုပ်နေရတဲ့လုပ်ငန်းတခုမဟုတ်ဘူးမြေရောက်ထဲမှာလုပ်နေရတာအလုံသမားတွေရဲ့အန္တရာယ်ရှိနိုင်တယ်အောက်ဆီဂျင်တယောက်ပြတ်ပြီးတော့ဆွဲထုတ်ခဲ့ရတာလည်းရှိတယ်အဲ့ဒီပုံမှာမှကျွန်တော်တို့ကိုအဖက်ဘက်ကနေဝိုင်းဝန်းပူညီနေတာကတော့ရေကုန်တို့တော့စီမံသာရေးကောမဒီစမ်းကြောင်းမျိုးနဲ့လူကြီးမင်းများနဲ့တော့ကျွန်တော်တို့စီမင်သားရဥက္ကဋ္ဌအဖွဲ့ဝင်တွေအဖွဲ့ဝင်နှစ်တို့ကလိုအပ်သည့်များကိုနေ့စဉ်နဲ့အမျှလိုအပ်သည့်ပစ္စည်းများစားသုံးမဲ့အစားအသောက်များအာဟာရအချို့ရည်များရည်တံမှုများလာရောက်ပြီးတော့ပြည်သူလူထုကလည်းလာရောက်ပြီးတော့ဟိုဟာဖြစ်တယ်ခင်ဗျာကျွန်တော်တို့လာရောက်ပံ့ပိုးပါတယ်ဗျဟုတ်ကဲ့ဒီရည်များရဲ့ဒီစောက်ပုံကလည်းဒါတော်တော်လေးကိုထူးခြားတယ်နော်ဘလိုပုံစံမျိုးလေးလဲအဲ့ချက်တော့ဗျာကျွန်တော်တို့အဝင်းပက်လေဟိုကျွန်တော်တို့ရှမ်းလန်းမီးပွိုက်ကနေစတင်ပြီးတော့ဗဟိုလန်နဲ့ဘာကရလန်တောင်းမှရှိတယ်ရှမ်းလန်းမီးပွိုက်မှာရှစ်ပေပက်လေမြောင်းတဲမြောင်းတမြောင်းကျန်တဲ့ပွဲမြောင်း၄မြောင်းနဲ့ကျွန်တော်တို့စီးစင်းရဖြစ်ပါတယ်စီးစင်းတဲ့ပွဲမြောင်းတွေကတော့ဗဟိုလန်ဝဲရ၅မြောင်းဘာကရလန်၁မြောင်းပေါ်တီတူသွားဘာကရလန်အောက်ဘက်ချမ်းကကျွန်တော်တို့45ပြည်55ပြည်ကောမဒီပိုင်းဆိုင်မုတ်ကြီးရဲ့အောက်ကနေပြီးတော့ထွက်လာတဲ့မြောင်းကတစ်မြောင်းစုစုပေါင်း၄မြောင်းရှိပါတယ်ဗျအဲ့ဒီ၄မြောင်းကနေတွေ့တန်းလာတဲ့ဒီပင်မမြောင်းကြီးဟာရှစ်ပေပတ်လေပေထောင်းချောက်ဟာကျဲပါတယ်ခင်ဗျဟုတ်ကဲ့ပါဒီရေမြောင်းကပါနော်ဒီရန်ကုန်မြို့ကြီးအတွက်ဘယ်လောက်ထိအရေးပါလဲအဲကျွန်တော်တို့ဒီစမ်းကြောင်းမြို့နယ်တမြို့နယ်လုံးပေါ်18ရက်ကွက်နဲ့ဖွဲ့စည်းရတဲ့ကျွန်တော်တို့မြို့နယ်တမြို့နယ်လုံးအတွက်ကတော့ဒီမြောင်းဟာဗဟိုလို့လည်းပြောလို့ရတယ်ခင်ဗျထိုတိတူသွားပဲကျွန်တော်တို့စမ်းကြောင်းမြို့နယ်မှာဗဟိုမြောင်း2မြောင်းရှိပါတယ်ခင်ဗျာအင်္ဂလိပ်ကကလှုပ်ထားတဲ့၄တောင်းပုံသဏ္ဍာန်၁၀ပေပတ်လည်းအပေါက်၂ပေါက်နဲ့မြောင်း2မြောင်းလည်းရှိတယ်ခင်ဗျာအဲ့ဒီမြောင်းရဲ့တည်နေရာကတော့ကျွန်တော်တို့စာကူတာစေးရုံလန်ဘေးစစ်ချန်တောက်ကနေစတင်ပြီးတော့ဟိုးရွှေတဘုံဘုရားမြောက်ဘက်မုတ်တီသွေးစင်းကန်တီသွားလို့ရတဲ့၄တောင်းမြောင်းအင်္ဂလိပ်ကကအန္တာဂရောင်းလို့လည်းခေါ်ဝေါ်တဲ့မြောင်း2မြောင်းရှိပါသေးတယ်ဗျနောက်ထပ်စမ်းကြောင်းမြို့နယ်မှာဒါနဲ့သုံး2မြောင်းရှိပါတယ်ဗျဟုတ်ကဲ့ဒီလိုအမိုက်တွေပိတ်သွားတဲ့အခါမှာပေါ့နော်ဒီရေကြီးရေရှမ်းကပို့ပြီးတော့လွယ်တယ်ပေါ့နော်အဲ့လိုပြောလို့ရတယ်ပေါ့ကျွန်တော်တို့မှာလက်ရှိဖြစ်နေတဲ့ပုံသဏ္ဍာန်ကဆန်းကျောင်းမြို့နယ်18ရက်ကွက်မှာအထည်အနာသုံးရက်ကွက်6ရက်ကွက်ရှိပါတယ်ခင်ဗျအဲ့ဒီထဲမှာစမ်းတောင်စမ်းမြောင်အောင်ချမ်းသာ3ရက်ကွက်ကတော်တော်လေးကိုထိပါတယ်ခင်ဗျကျွန်းတောင်ရဲ့လင်းတောင်ရဲ့ကတော့အဖျားလောက်ပဲထိတယ်တချို့တော့နေရာများမှာဘယ်နေရာကိုသွားထိလဲဆိုရင်ကျွန်တော်တို့ဘာကရကျောက်ကလည်းတတိခေမာဘက်ကိုလည်းရေရှမ်းရတာတွေ့ပါတယ်ဘာကရကျောက်မြောင်းကြီးမှာလည်းရေရှမ်းနေတာကိုတွေ့မြင်နေရပါတယ်ရေရှမ်းတဲ့နေရာစုစုပေါင်း9နေရာရှိပါတယ်မြင်းဒီတောင်မှာတစ်ခါရှမ်းတယ်ဘာကရလမ်းမြင်းဒီကုန်းတကုန်းခန္ဓာဝမ်းရှိမှာရှမ်းတယ်အဲ့ဒီလုပ်ငန်းကိုအောင်မြင်သွားကျွန်တော်တို့ဆောင်ရွက်နိုင်ခဲ့ပါတယ်ညသနာဌာနနဲ့အဲ့ဒါကိုအောင်မြင်သွားတဲ့ချိန်ကမှကျွန်တော်တို့လက်ရှိဖြစ်နေတဲ့ဒီစမ်းတောင်စမ်းမြောင်းမှာအထည်နာနေတဲ့ဒီနေရာကိုကျွန်တော်တို့ဆောင်ရွက်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါအခုဒီအကိုတို့ကဒီဆယ်မြောင်းလောက်တာရေပေါ့နော်ဒါဆယ်မြောင်းလောက်တာတွေက10နေကြတယ်ဒါပေမဲ့ပြည်သူတွေကဒီဆယ်ပြီးနောက်ပိုင်းမှာလည်းဒါတလားတော့နေအမိုက်တွေပြန်ပြစ်ကြတာမျိုးတွေ့ရတယ်ပေါ့နော်အဲ့ဒီပုံမှာအခုနေဘယ်လိုမျိုးပြောနေလဲအဲကျွန်တော်တို့အနေနဲ့ကတော့ဒီလိုမျိုး
ဟိုအမိုက်ပြတဲ့အပေါ်မှာဥပဒေကိုတင်းတင်းကြက်ကြက်တက်တင်းတင်းလေးကျွန်တော်တို့စာပဲစီချင်းနေဗျနောက်တစ်ချက်ကဘာလဲဆိုလောက်ရတဲ့လူတွေရဲ့အပေါ်မှာကျွန်တော်တို့လုံသားတွေဟာဝန်ထမ်းနေပါကြီးပဲဗျအားလုံးတို့ဒီနိုင်ငံမှာနေပြီးဒီနိုင်ငံမှာကြီးမြင့်လာတဲ့လူတွေကြီးပဲမြန်မာနိုင်ငံသူနိုင်ငံသားတွေဖြစ်တဲ့အတွက်ကိုယ်ဒီနိုင်ငံကနေပြီးတော့မှဒီအမိုက်ပြတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ကျွန်တော်တို့လုပ်နေတဲ့လုပ်ငန်းတစ်ခုကအသက်အန္တရာယ်ကိုလုလုပ်နေရပါတယ်အသက်အန္တရာယ်လုလုပ်နေရတဲ့အခါကျရင်တခါတလေတော့မြောင်းနေတယ်မှာနှာခေါင်းမြုပ်နေတာရှိတယ်ရင်ငုံပြီးသွားတဲ့လုပ်ငန်းတွေရှိတယ်အဲ့ဒီလုပ်ငန်းတွေမှာကျွန်တော်တို့ဆောင်ရွက်နေရတာဖြစ်တဲ့အတွက်မိမိတို့စနစ်တကျလေးနဲ့အမိုက်ကိုဆုံးပြမယ်ဆိုရင်ကျွန်တော်တို့လုပ်ရတဲ့လုပ်သားတွေရဲ့အပေါ်မှာလည်းကူညီရရောက်ပါတယ်ကျွန်တော်တို့အပေါ်မှာလည်းဝိုင်းပြီးတော့ကူညီအပေးရရောက်ပါတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောပြချင်ပါတယ်ဟုတ်ကဲ့ဒီအခေါက်မှာဟောဒါကိုရိုးစိန်ရဲတဲ့မြောင်းနေတယ်မှာဒီမြောင်းကဘယ်လိုမျိုးအနေအထားရှိလဲကြာကျွန်တော်တို့ကရခင်တော့ကနေမြောင်းနေပေါ့လက်ရှိရေးနေမြောင်းတွေကိုပဲစိန်နေတာကြာနေမြောင်းတွေကိုစိန်ပြတ်ကကျတော့ကျွန်တော်တို့ကဘာလို့ပွားသတိရလဲဆိုကျွန်တော်တို့နေမြောင်းနေရဲ့စီစဉ်ရဗဟုပင်မမြောင်းကြီးဟာအဲ့ဒီမြောင်းထဲမှာအမိုက်တွေရပြည့်ရှံနေတယ်ဆိုလို့ရင်ကျွန်တော်တို့အောင်ချမ်းသာကိုထွက်မဲ့ဒီမြောင်းကြီးဟာပိတ်ဆို့နေတယ်ဆိုရင်ကျွန်တော်တို့ရင်နေမြောင်းတွေဆဲတာလည်းကားပဲအဲ့တော့ကျွန်တော်တို့ပင်မမြောင်းအောင်ဆောင်ရွက်ရမယ်ဆိုတဲ့စိတ်ကူးလေးနဲ့ကျွန်တော်တို့ပြီးခဲ့တဲ့၅လပိုင်း15ရက်နေ့ရနေစတင်ပြီးတော့ကျွန်တော်တို့ဒီမြောင်းကြီးကိုစတင်ဆောင်ရွက်နေတယ်ဗျာဟုတ်ကဲ့အမိုက်တွေရောဘယ်လိုပုံစံမျိုးတွေထွက်လာလဲအမိုက်တွေရတော့အများဆုံးတွေ့မြင်ရတာရေတံမှုခင်ဗျာအရေတံမှုပါမယ်ကျွန်တော်တို့ဖော်မှုတွေပါမယ်ဖော်တုံးတွေပါမယ်နောက်ပြီးကျွန်တော်တို့အရေဘူးတွေပါမယ်တထွထွီးထုံနေသူသွားအေးဘူးတွေပါလာမယ်နောက်တချို့တချို့သောအမိုက်အတူအမိုက်စားတွေပလတ်စတစ်အိတ်စားတွေတချို့သောပြည်သူလူထုတွေကအမိုက်ပုံမှာသွားမပြစ်ပဲနဲ့အမိုက်ဒုတ်တွေကိုရေမြောင်းထဲမှာပစ်ချတာတဲ့စီပင်သားရအမိုက်အိတ်တွေနဲ့ပစ်ချတာတဲ့အထုပ်အပြာရောင်တွေအများကြီးတွေ့မြင်ရပါတယ်โอเคน้องซ้องนี่แหละเนาะปีดูริยอคนนี่เนี่ยอ้ายไม่ปิดพูดจ้ะบะโนမျိုးนี่ပြောခြင်းเลยจ้ะปีดูริยอนี่เนี่ยเราก็တော့ဆိုလိုခြင်းน่ะကလက်ရှိချိန်ကမှာကျွန်တော်တို့လက်ရှိဆိုရเนี่ยဖွံ့ဖြိုးတိုးတက်လာပြီဆိုတော့အချိန်ခါမှာကျွန်တော်တို့လုံလောက်သောအမိုက်ကားတွေကိုလည်းစနစ်တကျခေါင်းလောက်ဒီမော်တော်ရင်နဲ့တကွာတချို့တချို့သောနေရာများမှာတန်ပုံးကြီးတွေနဲ့၄လောက်အမိုက်ကန်ကြီးတွေချပြီးတော့ကျွန်တော်တို့ဆောင်ရွက်ပါတယ်ခင်ဗျအဲ့ဒီမှာစနစ်တကျလေးစုံပြစ်ပေးဖို့အတွက်ねအရှက်မရှိလို့စုံပြစ်နေတဲ့ပြည်သူများအတွက်ကတော့ကျွန်တော်အနေနဲ့ပြောခြင်းน่ะကတော့ဒီကံမရှိတဲ့လူတွေအတွက်တော့ဥပဒေတရက်ကိုတင်းတင်းကြပ်ကြပ်ထောက်ကင်ပြီးတော့ကျွန်တော်တို့အနေနဲ့ဥပဒေအရဒဏ်ငွေဖြစ်၎င်းကျွန်တော်တို့နောက်တစ်ချက်ကကျွန်တော်တို့ဒဏ်ငွေသို့မဟုတ်ကျွန်တော်တို့ထောင်ဒဏ်အချုပ်ဒါမျိုးတွေနဲ့သွားစီခြင်းပါတယ်ကျွန်တော်အနေနဲ့ဟုတ်ပါဘူးကျေးဇူးပါဟုတ်ကဲ့ဒီနေ့အမိုက်စင်ကတော့ PC တော့ဖြစ်ပါတယ်အမိုက်တွေကတော့အမိုက်စင်ပေါ်တော့ရင်30စီးစာရရှိခဲ့ပါတယ်ဒီကမရှိပဲအမိုက်ပြတဲ့သူတွေကိုတော့စီရင်ဝန်ထမ်းတွေကတိတိယောက်ယောက်အေးအေးယူပေးစေချင်နေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ